Hello, my name is Ravas. I'm Martinez. Sample question one, session D. Number 39, Polio, Sunivivame. 39, show that's what the Dibiava. There are 2 points of inflation. Inflation point in Nakushi Jota Dibiava on the curve with equation y equal to a squared e power 0.38. Okay, similar point of inflation and sign is so it's more than Nakashi and sign up or no. Similar critical points of Nakashi. Critical point the Takashi the price demo the 0 ne ni ne do la kao and the 5 ne do la kao shi. Point of inflation ya jaro Nakashi ne sign ne. Nakashi the F double price is the 0 ne ni ne do la kao and the 5 ne do la kao. Simo shi de lu tiore. Ta jam mo simo da wen ga yin song pe tha de kan go Nakati di shi ya me. Jam ma ku lai de FOA let lo thai de no. FOA is equal to Y equal to A square E power 0.38. ဆိုတော့ဆီမှာပထမဆုံးအကျင့်ရှိတော့မယ်ဆိုတော့ကြည့်လိုက်တော့ ตัวไว้ใช่มาเนาะ e^2 ရှိတော့ e^2ပြန်ရတယ်ဟောဒီ power လေးကိုထပ်ရှိရင် 0.3 ရပြီ။နှစ်ဆင့်ရှိရတယ်ပေါ့เนาะ a² ကိုရှိရင် 2ac ရတယ်ကဲဒီမှာပါ။ဒါက ตัวโหเลยโปรดักต์รูตัวมาเมโปรดักต์รูโหเสียมาเป็นจริงๆต้องเอามาซะเนาะณจริงที่ๆต้องพี่รอเสียมาดิเฟอเรนเชียลลงมาเมฮอดิ 0.3 นี่เอาเนาะเสียมาแท้พี่รอดิเฟอเรนเชียลไม่หลุดออกตัวกูอเปลี่ยนทุบทาไล่เมเนี่ยสีหนาวลูกโอเคจีไล่ณค่าใช่พี่ 0.3 ဒီတိုင်းထားခဲ့မယ်ဆိုရင်တော့မဖြစ်သေးဘူးငါတို့ကဂိမ်းနိုင်ကြီးကအရင်ကြီးရှည်နေသေးတယ်ဒါကြောင့်မလို့ဆီယမ်မှာဘာလေးလုပ်ဖို့ကြိုးစားတော့ဆိုတော့ e^3 ဒီကိုဘုံထုတ်ဖို့ကြိုးစားတယ်ဘုံထုတ်မယ်ဆိုတော့အကုန်လုံးမှာရှိလာလို့လိုက်ကြည့်တော့ဂိမ်းနိုင်ဂိမ်းနိုင်မှာ0.3 နဲ့0.3နဲ့မြောက်တော့0.09 a² ဒါပထမအတွဲတော့ဒီ0.3လေးက2h နဲ့ဝင်မြောက်လိုက်တော့0.68ပထမ၄တောင်ဝင်ပြီးသွားပြီဒုတိယ၄တောင်ဝင်မှာရှေ့မှာနှစ်ကြံနဲ့နောက်က2h နဲ့0.3နဲ့မြောက်တော့0.68ကြံနေအဲ့ဒီအခါမှာရှင်းတာပြီးပြီလားဆိုတော့ဟိုး၄တောင်ဝင်နေမှာဆီယမ်မှာရှင်းလို့ရတဲ့တွဲကိုထပ်တွေ့တယ် 0.68 နဲ့ 0.68ပေါင်းမိလိုက်တယ်။ဟိုးပြီးသွားပြီ။ဒီတက်ထက်ရှင်းလို့မရတော့ဘူး။မရတော့ရင်ရက်လိုက်ပြီ။ဒါဆိုရင်စဉ်းစားမယ်4 inflation point တွေ့ဆိုရင်နှခါရှိထားတဲ့တန်ဖိုးဒီ0နဲ့ညီလင်းတော့လကောက်အန်ဒဖိုင်းနဲ့တော့လကောက်ရှိတယ်လို့ပြောတယ်။အန်ဒဖိုင်းကအပိုင်းငယ်နေကြမှာတော့ဒီမှာအပိုင်းငယ်မှာမဟုတ်တာဒါကြောင့်မို့ဆီယမ်ကနှခါရှိကို0နဲ့ညီလိုက်ပါပြီ။ပြီးနှခါရှိထားတဲ့တန်ဖိုးဒါကြီး
ကြံခဲ့မယ်ဆိုတော့ဟောဒီ4000ကျွေးလေးပဲကြံခဲ့မှာပေါ့ဒါလေးပဲကြံခဲ့မယ်โอเคဒါလေးကိုစမတော့ H တန်ကိုရအောင်ထုတ်ပါမှာဒါဆို H တန်ကိုဘယ်လိုထုတ်မလို့စမတို့စခွဲခင်းခွဲရမှာဒီကိန်းကြီးကိုစခွဲခင်းရလွယ်လွယ်ကူကူခွဲလို့မရပါဘူးဘယ်လိုခွဲကြတော့ဆိုတော့ဒီကောင်လေးကို a a square plus b a plus c equal to 0ဆိုတဲ့ပုံစံလေးနဲ့ပြောင်းမယ် a is equal to
minus b plus or minus square root of b square minus 4ac by 2a so the quadratic formula you will tell me the h time will be javari that that be me see a minogo allo equation you go calculate jari nebalo shalu yamle so how we know then are we know lane the catch up on the nail so early occasion yari nami now java lane ကက်ကူလေးတာလေးနှစ်ရင်းစက္ကန့်30လောက်ပဲကြာတယ်တမိနစ်တောင်မကြာဘူးနောက်ပြီးတော့ဒါကြောင့်မို့ဆီယမ်ကက်ကူလေးတာလေးနဲ့ပဲနှိပ်ထားအောင်သင်ပါမယ်ဘယ်လိုနှိပ်မလဲဆိုတော့အရင်ဆုံးဆီယမ်ကိုညှောက်ဖို့ကိန်းလေးတွေမှတ်ပေးပါ a² ဒီမှာ -0 ရင်းဆီမှာ -10.0 ပေါ့နော်ဒီမှာ+တင်လို့ဆီယမ်ကလက္ခဏာကိုထည့်မခေါ်တော့တာဒါဆိုရင်ဆီယမ်ကဒါလေးကိုချက်ချင်းကခွဲဖို့အတွက်ကက်ကူလေတာစီသွားတော့မယ်ညှောက်ဖို့ကိန်းလေးကိုနောက်ဆုံးအနေနဲ့မှတ်လိုက်မယ် 0.09 ရယ် 1.2 ရယ် 2ရယ် okay ဒါဆိုရင်ဆီယမ်ကကက်ကူလေတာစီခဏသွားပါပြီ okay ကက်ကူလေတာလေးကိုအားလုံးမြင်ပြီလို့ထင်တယ် ကက်ကူလေတာလေးရနေမင်းတို့ equation လေးကိုရှာဖို့အတွက်ဆိုအရင်ဆုံးစက်တင်ချိန်ဖို့လိုတယ်စက်တင်လေးရဟောဒီ on ရဲ့ဘီနာမှာရှိတဲ့မုံလေးကိုတစ်ချက်နှိပ်လိုက်နှိပ်လိုက်မှာပေါ် a b c မြောက်ဖို့ကိန်းကြီးပါလို့ပြောတာခုနလေးညီတို့ချက်ထားတယ်ပထမဆုံးမြောက်ဖို့ကိန်းကြီး 0.09 ပြီးညီများချင်းနှိပ်လိုက်ရင်အဲ့ a နေရာလေးကိုကောက်ဝင်သွားပြီဒုတိယမြောက်ဖို့ကိန်းကြီး 1.2 ညီများချင်းနှိပ်လိုက်ရင်အပေါ်ဝင်သွားပြီ c ဒီနောက်ဆုံးလုံးလေးကြီး 2 ညီများချင်းနှိပ်လိုက်ရင်အပေါ်ဝင်သွားပါလိမ့်မယ်ညီများချင်းနှိပ်လိုက်တာနဲ့အဖြေထုတ်ပေးပြီ a1 ဆိုတဲ့အဓိပ္ပာယ်က a² ပထမအဖြေဒီ -20 -10√2/3ဖြစ်ပါတယ်။နောက်ထပ်ညီများချင်းထပ်နေလိုက် a2 a² ဒုတိယအဖြေဒီ -20 -10√2/3ဖြစ်ပါတယ်။ညီများချင်းထပ်နေလိုက်ရင်ဒါဒီ a² မီနီမမ်ဗဲလူမက်ဆီမမ်ဗဲလူတွေကိုသူထုတ်ပေးတာ။ဒီမှာတို့ဒါတွေစိတ်ဝင်စားပါဦး။ငါတို့စိတ်ဝင်စားတာ a1 ရဲ့အဖြေရဲ့ a2 ရဲ့အဖြေရဲ့ဒီနှစ်ခုပဲစိတ်ဝင်စားတာ။ โอเคဒါဆိုရင်ဆီယမ်ကဒီအဖြေလေးတွေကိုမှတ်ပြီးတော့ဆီယမ်ကစာမျက်နှာလေးစီပြန်သွားပါတော့မယ်โอเคဒါဆိုခုနကမင်းတို့ကက်ကူလေတာနှိပ်ခဲ့တာအဖြေနှစ်ခုထပ်တာမင်းတို့မှတ်မိတယ်ဟုတ်ဒီမှာဆီယမ်ကအဖြေတန်းရေးပြီ a1 ရဲ့အဖြေဒီ -20 + 10√2/3နဲ့ a2 ရဲ့အဖြေဒီ -20 - 10√2/3ဖြစ်ပါတယ်ပြီးသွားပြီဆီယမ်ကကက်ကူလေတာပေးတော့နေဆိုတော့ကက်ကူလေတာနဲ့ပဲရှာလိုက်တော့မယ်ဟုတ်ပြီနော် မပြေးလားမပြေးလားဆီယမ်လည်းမသိဘူးပေါ့နော်ဟိုနည်းနဲ့ဆိုဆီယမ်က9မိနစ်လောက်တော့မှဒီမှာဆိုစက္ကန့်30လောက်နဲ့ပြီးသွားပြီ a stand ကိုနှစ်မျိုးရှိတယ်ဆိုရင်က point တွေနှစ် point ဖြစ်လို့ပေါ့သူကအဲ့ point ကိုရှာပေးပါလို့ပြောတာမဟုတ်ဘူး find ဆိုရင်တော့ဆီယမ်က a တွေကိုပြန်စားတွေ့အောင်မှာဟောဒီ y နေမှာသူကရှာပေးပါလို့ပြောတာမဟုတ်နှစ် point ရှိကြောင်းသက်သေပြပါဆိုတော့ဆီယမ်က a stand ကိုနှစ်မျိုးထွက်ရင်ဆီယမ်ကဖြေပြီးပြီပေါ့ဆီယမ်ကဒါလေးရတော့စည်စနာပူဆောင်တဲ့ကဏ္ဍလေးကိုရှင်းပေးတာ note 10 လေးပုံထုတ်ပေးတာ -10/3 2 - √2 ဒါလေး -10/-10 ဒီပုံထွက်တာပေါ့နော် -10/3 2 + √2ဒါလေးကအဖြေလေးလက်လာလေးဖြစ်သွားအောင်စေတနာပူဆောင်နဲ့ထုတ်ပေးလိုက်တာပြီးအဖြေကောက်ထုတ်လိုက်ပြီဒါကြောင့် there are two inflection point နှစ် point ရှိတယ် at x = -10/3 × 2 - √2 မှာ 1 point h = -10/3 × 2 + √2 မှာ 1 point နှစ် point ရှိရယ်ဆိုပြီးဆီမှာအဖြေထုတ်ပေးလိုက်တော့ ဆရာမပုံစံကြီးပြီးသွားပါပြီ။ဒီပုံစံလေးမှာကက်ကူလေတာနှိပ်ကြရင်တော့ညာလိမ့်မယ်။မနှိပ်ကြရင်တော့အကြာကြီးတွက်ကြပါ။အားလုံးကိုကျေးဇူးတင်ပါတယ်။